မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာလွိုင်းကောလေရင်ကွင်းပြစ်ခတ်မှုအားစစ်အာဏာသိမ်းအဖွဲ့မှစစ်ရာဇဝမှုဟုခေါင်းစဉ်တက်ပြီးအကြီးအကျယ်ထုတ်ဖော်ပြောဆိုလာတော့လေ။နောက်ပိုင်းနိုင်ငံတကာသတင်းများတွင်မိသူများရေးကြီးခွင့်ကျေလုပ်ပြီးဖော်ပြနေကြသည်ကိုမတွေ့ကြရတော့ပေ။ကြီးပေါင်းထွက်ရနေရာကိုအထင်ရှားမြင်တွေ့နေရပြန်၍ကြီးစံနှင့်ကြီးလန်းချောင်းစစ်စစ်သူများအဖို့အထူးအထွေငြင်းပွားနေစရာပင်မလိုပေ။သို့သောစစ်ကောင်စီအဖို့က၎င်းတို့မိသူထင်ထင်ရေးဆိုင်နေမည်လည်းမဟုတ်၎င်းတို့အတွက်ရေးကြီးနေသည်မှာမီဒီယာများကိုတနိုင်ငံလုံးမှစန့်ကျင်လာရေးပင်ဖြစ်သည်ယခုအခါစစ်ကောင်စီသည်၎င်းတို့၏ private army ထောက်ခံသူလက်တဆုပ်ခန့်ဖြင့်တနိုင်ငံလုံးကိုရင်ဆိုင်အန်တုနေခြင်းလည်းဖြစ်သည် BNN စစ်ဗိုလ်ချုပ်ကြီးဗိုလ်ငွေရင်ဂီရက်ကပြောမှုသည်ကျုပ်တို့ကမြို့တွေရွာတွေကိုတိမ့်ပြနေစရာမလိုဘူးကျုပ်တို့ကိုထောက်ခံတဲ့ပြည်သူတွေမြို့တိုင်းလမ်းတိုင်းမှာရှိနေလိုပဲဟု၍ဖြစ်သည်မဲအောင်လိုက်မိသားစုပိုင်တကြီးအတွင်လည်းမကြုံဘူးလောက်အောင်အဆိုးအဝါးဆုံးအခြေအနေများနဲ့ဖျို့ဖျဲဖြစ်စပြုလာနေပြီဖြစ်သည်စစ်အင်အားကိုတနိုင်ငံလုံးဖြန့်ထုတ်ခါတုံးနေရပြီဖြစ်၍တပ်များကိုအလဲကျနားပေးဖို့မရှိမသေးမချင်းတိုက်သွားကြရဖို့သာရှိတော်သည်အခြေအနေကိုပို၍ဆိုးဝါးအောင်ဖြစ်လာရသည်ကရခိုင်တပ်တော်မှအနောက်ဖက်စစ်မျက်နှာဖွင့်လိုက်ခြင်းပင်ဖြစ်သည်ထို့အတွက်ယခုလောလောဆယ်ငြိမ်သက်နေသောအေယာဝတီတိုင်းအထွေမှတပ်များကိုဆွဲထုတ်တုံးနေရသည့်အထီးဖြစ်လာနေသည်ဟုအေယာဝတီသတင်းစင်တွင်စစ်ရေးလေ့လာသူဒူးကသုံးသပ်ထားသည်စစ်တပ်သည်တပြည်လုံးအနှံ့တော်လန်ပုံကံမှုအားရင်ဆိုင်ရန်ရှေ့လျှောက်စစ်အင်အားမြို့တို့များလုံလောက်မှုမရှိတော့ခြင်းပင်ဖြစ်သည်ဦးနုသည်1990နောက်ပိုင်းတွင်ပါလီမန်ဒီမိုကရေစီပါတီကိုထိုင်းနယ်ဇက်တွင်ထူထောင်ပြီးပါတီရဲ့လက်နက်ကိုင်တပ်ဖွဲ့များကမြေဝကျုံးပေါ်သို့စတင်ထိုးစစ်ဆင်လာခဲ့သည်စိတ်ဝင်စားစရာကောင်းသည့်အချက်ကဦးနု၏အရေးတော်ပုံအတွက်နိုင်ငံတကာမှရန်ပုံငွေများရရှိရန် CIA အေဂျင့်ဘီလီယံမှကူညီရှာဖွေပေးခဲ့၍ဒေါ်လာ200,000အထိရရှိသွားခဲ့သည်ဆိုခြင်းပင်အမေရိကန်အစိုးရအတိုင်ဝန်နဲ့ဆွေးနွေးခဲ့သော NUG ဝန်ကြီးများကအမေရိကန်တို့လက်ထက်ရှိပြည်သူငွေဒေါ်လာ1ဘီလီယံကိုပြန်ရနိုင်ရေးအလားအလာများကိုဆွေးနွေးရာအမေရိကန်တို့ဘက်မှထုံငွေများကိုမြန်မာပြည်ပြန်လည်ထူထောင်ရေးအတွက်သိမ်းဆည်းထားခြင်းဖြစ်သည်ဟုအကြောင်းပြန်ခဲ့ကြောင်း NUG နှင့်နှီးဆက်သောသတင်းရက်ွက်များအဆိုအရသိရသည်စစ်ကောင်စီအတွက်ဂျမဆိုးများကစောင့်ကြိုလျက်ရှိနေပြီဟုယူရီရှာရီဗျူးတွင်ဆောင်းပါးတစ်ပုဒ်ပါရှိလာခဲ့သည်မြန်မာနိုင်ငံအထွန်းကြားနေရသောစူးရှစွာအော်မီတန်ကြီးနှင့်အတူဘုံများပေါက်ကွဲမှုတနတ်တန်များကအာနာသိန်းစစ်တပ်အဖို့တိုင်းပြည်ကိုထိန်းချုပ်နိုင်ရေးအတွက်ခက်ခဲစွာရုန်းကန်နေရစေဆိုသည်ကိုပြဆိုနေသည့်အတန်ကြီးများပင်ဖြစ်ပြီးမြန်မာသည်ယခုအခါပြည်တွင်းစစ်ကြီးလွှမ်းခြုံလောင်ကျွမ်းလာနေပြီဖြစ်သည်ဟု၍စောင်းပါရှင်ကရေးသားထားခဲ့သည်၎င်းတို့အားထောက်ခံမှုများကမစင်မချင်းအကြမ်းဖက်မှုများလုံ၍ရာတိုင်းလှုပ်လာနေသဖြင့်တနည်းတခြားရေးတိုက်စားသလိုပြိုလဲကျဆင်းလာနေသည်စစ်တပ်သည်လည်း professional ဖြစ်ဖို့ဝေးစွာကိုပြည်သူကိုပြန်တက်နေသည့်အတွက်လူစိုးလူမိုက်များမွေ့လျော်ရာအဖွဲ့အစည်းဖြစ်ပြောင်းလဲသွားခဲ့ပြီဖြစ်သည်၎င်းတို့အုပ်ချုပ်ခဲ့သည့်အချိန်တည်းစီတိုင်းအတွက်မြန်မာပြည်သူတို့တမိုင်းတစ်လျှောက်တွင်အမောင်မိုက်ဆုံးကာလများအဖြစ်ပြည်တွင်းပြည်ပတမိုင်းပညာရှင်များကတညီတညွတ်ထဲကင်မွန်းတက်ခံကြရတော့မီကမလွဲဧကန်ပင်ထို့သောအမောင်မိုက်ဆုံးကာလများတွင်စစ်အာဏာယူများ၏နောက်မီးဆွဲအဖြစ်မိမိအနေနဲ့ကပြအသုံးတော်ခံခဲ့မိပြီလားဆိုသည်ကိုလည်းပြန်လဲသုံးသပ်ရတော့မည်အချိန်ရောက်ပေပြီ။မဲအောင်နိုင်၏နောက်လက်လေးနောက်ပစ်ခါကြွကြွလေးရံရှေ့ရောက်ရင်လက်အုပ်ချီပေါ်ရနဲ့ပြည်သူများရဲ့ဆန့်ကျင်ဘက်တွင်ရပ်နေသည့်လူများအဖြစ်တမိုင်းမှတ်တမ်းအတင်ခံကြရမည်လား။အိမ်ဤချင်းနိုင်ငံကောင်းဆောင်များကမိမိတို့တိုင်းပြည်တိုးတက်ရာတိုးတက်ကြောင်းအပြိုင်ဆိုင်လုပ်နေကြခြင်းတွင်မြန်မာအာဏာသိမ်းကောင်းဆောင်များအဖို့ရုရှားနှင့်ခေါက်တုတ်ခေါက်ပြန်သွားရင်ပြန်လာသည့်အခါတိုင်းတောင်ပြောမြောက်ပြောနှင့်ဝလုံးခေါင်းအတွင်းလာတာနေရရှာသူများဖြစ်သည်၎င်းတို့မြည်သောပင်ပြောဆိုနေစေကမူကုလသမဂ္ဂလိုကမ္ဘာအဖွဲ့အစည်းကြီးအနာသို့ပင်ကက်ခွင့်မရရှာသည့်ဘဝကိုရောက်နေရပြီဖြစ်သည်တရုတ်၏ကပလန်းစီမံကိန်းကိုတံပြန်ပြီးအမေရိကန်၏အင်ဒိုပစိဖိတ်မဟာဗျူဟာသည်လည်းမြန်မာပြည်တွင်း၏အခြေအနေများကြောင့်ထိခိုက်လာနေသည်အမေရိကန်သည်လောလောဆယ်တွင်တရုတ်ကတန်တမန်ရေးအရာထောက်ခံနေမှုထက်ပိုမလာမချင်းတုံ့တုံ့များလုပ်မည်မဟုတ်တော့လဲလက်ရှိအနေထားသည်အမေရိကန်တို့၏ဒေသတွင်းတည်ငြိမ်မှုထိန်းသိမ်းရေးကိုအန္တရာယ်ကျရောက်လာနေပြီဖြစ်သည်ထို့သောအာရမဝါဒီများကိုမောင်းထုတ်နိုင်မှဖြစ်မည်ဟုသောစိတ်သည်အားလုံး၏ရင်ဝယ်တညီတညွတ်ထဲကိန်းအောင်းနေပြီဖြစ်သည်
ပြည်သူတို့၏ခုခံတွန်းလှန်ဆဲမုတ်ချအောင်ရမည်